ရခိုင်ကိုပို့မယ်ဆိုတာနဲ့မသွားရတော့ဘူး။ဒါညှင်းဆန်တဲ့အနေအထားကြီးဖြစ်နေရစားရဲ့။မင်္ဂလာပါညီလေး။ဟုတ်ကဲ့မင်္ဂလာပါဆရာ။ရခိုင်နဲ့ပတ်သက်ပြီးတော့စည်ရေးတရင်လေးတွေထူးခြားမှုတွေဟုတ်ဟုတ်အထူးခြားမှုလေးတွေအများကြီးတွေ့ရတယ်ဆရာ။အထူးခြားမှုဆိုတာကတခြားမဟုတ်ဘူးပေါ့နော်။အဓိကမနေ့တနေ့မှာကြောင်းဆင်းလာတဲ့တင်နန်းသားလေးတွေကိစ္စပေါ့နော်အဲတင်နန်းသားလေးတွေကိစ္စဘယ်လိုလဲဆိုတော့ကျွန်တော်တို့ဒါတိရယ်ပဲပြောပါတော့နော်အဲတိတဲ့ဒီအမျိုးသမီးတယောက်ကသူ့သားကိုပေါ့နော်အဲသူ့သားကတင်နန်းဆင်းသွားတယ်တင်နန်းဆင်းသွားတော့အဲသူ့သားနဲ့တပတ်စင်နေကသူက TikTok ဆော့တယ်သွားမေးတာပေါ့နော်ဟိုအတ္တိသားအရှင်တွေဘယ်လိုရှိလဲအဆက်အသွယ်မရသေးဘူးတင်နန်းဆင်းကလေးကတင်နန်းเจ้ามาတော့ဖုန်းတွေပေးကြိုင်တာတော့တွေ့တယ်အဲ့တော့အဆက်အသွယ်ရရပေါ့နော်အဆက်အသွယ်မရသေးဘူးဆိုတော့ဘာပြောလဲဆိုတော့အဲသူနဲ့တပတ်စင်နေကောင်လေးရပေါ့နော်အာဆက်သွယ်လာပါလိမ့်မယ်တဲ့အဲ့လောက်ပဲသူလည်းပြောနိုင်တယ်ပေါ့နော်အဲ့ဒါနဲ့တစ်ဆက်တည်းဘာဖြစ်လဲဆိုတော့ဒီတန်ရွယ်ရှည်တန်းစခန်းကိုပို့လိုက်တဲ့အဲတင်နန်းသားတရာကျော်ပေါ့နော်တင်နန်းเจ้าဆင်းပြီးတော့ပို့လိုက်တဲ့အပတ်စင်တက်ကတရာကျော်ကဒါသူတို့ရဲ့မိသားစုတွေနဲ့အဆက်အသွယ်ပြတ်တောက်နေတယ်ဆိုတာလေးအဲကျွန်တော်ထပ်ပြီးသိရတယ်ပေါ့နော်အဲတိရတော့ဘာဖြစ်လဲဆိုတော့ဆရာတန်တွဲကအဲကျွန်တော်တို့တန်တွဲလေစိတ်အပါဝင်ပေါ့နော်ခမရ966ပြီးတော့ခလရ55ကိုအရကတက်တော် A ကတင်ပိုက်လိုက်တယ်တင်ပိုက်လိုက်တော့ဘယ်အချိန်မှာတင်ပိုက်လိုက်လဲဆိုတော့တန်တွဲလေစိတ်ကိုပထမဆုံးတင်တယ်ပေါ့ဆရာတန်တွဲလေစိတ်ကိုတင်တော့စစ်ကောင်စီဘက်ကညင်းကြတယ်သူကဘယ်လိုညင်းလဲဆိုတော့တန်တွဲလေစိတ်ကတဲ့မကြသေးဘူးတဲ့တန်တွဲလေစိတ်ကအနောက်ဘက်မီတာ4000လောက်ဝေးတဲ့အကော့ဖ်ယွာနာမှာပဲတိုက်ပွဲဖြစ်တာပေါ့နော်နောက်ပြီးတော့မြောက်ဖက်မီတာ1500လောက်ဝေးတဲ့နေရာမှာပဲနှစ်ဖက်ထိတွေ့တိုက်ပွဲလေးတွေဖြစ်တာပါဆိုပြီးတော့စစ်တပ်ဘက်ကပြောထားတယ်။ဒါပေမဲ့ကျွန်တော်တို့ဘက်ကဒီဘက်ကကျတော့ဓပုံနဲ့တော့ထုတ်ပြလိုက်တယ်။ဟုတ်တယ်။အဲ့တော့တန်တွဲလီစိတ်ကအစကစဒီစစ်သားတွေကဘယ်ထွက်ပြေးလဲဆိုတော့အနီးနားမှာရှိတဲ့966ကိုထွက်ပြေးတယ်။အဲ့တော့966ကိုထတ်တိုက်တယ်။ထတ်တိုက်တော့ဒါဇွန်လ28ရက်နေ့မှာ966ကိုရတယ်ဆက်တိုက်တယ်။ဆက်တိုက်တော့လက်ကျန်ခလာ55ကိုထပ်ပြီးရတယ်။ထပ်ပြီးရတော့ဘာဖြစ်လဲဆိုတော့အဲ့ဒီမှာဒါစကားစားကအတက်တွင်းထဲမှာကအကြီးကျယ်လောင်ကျွမ်းမှုတွေဖြစ်နေတယ်မကြည်လင်မှုတွေဖြစ်နေတယ်တော်ဘယ်လိုလဲဆိုတော့ရခိုင်ကိုပို့မယ်ဆိုတာနဲ့မသွားရတော့ဘူးဒါညှင်းဆန်တဲ့အနေအထားကြီးဖြစ်နေရစားတယ်သူတို့အကြီးပိုင်းကလည်းအတင်းတုံးပို့နေတဲ့အနေအထားလေးတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါတက်တွင်းကသိရတဲ့အနေအထားလေးပေါ့အဲ့ဒီမှာအဓိကကြားညက်သွားတာဘာလို့လဲဆိုတော့ကျွန်တော်ရှေ့ရပြောတယ်စစ်မှုန်အပတ်စဉ်တက်ပါမယ်နောက်ထပ်ထပ်ပါလာတာကရေတက်ရည်တက်ပေါ့နော်ရည်တက်ကကြတော့ကျွန်တော်တို့ဒီတန်ရွဲမှာဆိုလို့ရှိရင် Navy Sea တွေပါပါလာတယ်ဆိုပြီးတော့ကျွန်တော်တို့သတင်းတွေရသိရတယ်ပေါ့နော်အဲ့တော့ရည်တက်ကဘာလုပ်လို့ရလဲဆိုတော့ရည်တက်ကနေပြီးတော့လက်နက်ကြီးတွေပဲပြစ်လို့ရတယ်ဟုတ်ကဲ့ Navy Sea တွေကစကားစကြီးတက်နဲ့သွားပေါင်းလို့တော့ရတယ်အဲ့ဒီမှာဘယ်လိုဖြစ်လဲဆိုတော့သင်မောတွေဘာတွေကဖြစ်နိုင်အနည်းဆက်ဆုံးကန့်ကတ်လို့မလွယ်ဘူးမှန်တယ်မှန်တယ် AA တက်တော်ကကန့်ကန့်လဲဒါ AA ကကျိမ့်ပါပေါ့ကျိမ့်ပါပေါ့နော်ကန့်ဆက်မှာစောင့်ပြီးကျိမ့်ပါအဲ့ဒီမှာဘာဆက်ပြီးတော့တွေ့ရလဲဆိုတော့ဒီ Araga တက်တော် AA ရဲ့အဲ့တော့ဖြတ်တောက်ပိတ်ဆို့မှုတွေပါတွေ့ရတယ်ပေါ့နော်အမောင်တော်မှာဆိုလို့ရှိရင်လည်းမကြီးချောင်းအဲ့ဒါစစ်ကောင်စီရဲ့တက်စခန်းကိုတင်လိုက်တယ်အဲဇွန်လ17ရက်နေ့ထုတ်ပြန်ချက်အရာပေါ့နော် sorry ဇူလိုင်လ17ရက်နေ့ထုတ်ပြန်ချက်အရာပေါ့နော်အဲ့တော့ပြန်ကြည့်ရမယ်ဆိုရင်ကျွန်တော်တို့ကတန်တွဲကလည်းအရှင်နေမကောင်းဘူးနောက်ပြီးလို့ရှိရင်မောင်တော်ကလည်းအပိသက်တင်ပိုက်မယ်လို့ပြောထားတယ်နောက်ဆုံးကြံတဲ့ဒါတိုင်းစစ်ဌာနရုပ်အန်းအောင်မှသူကဖြတ်တောက်ပိတ်ဆို့ထားတယ်ဖြတ်တောက်ပိတ်ဆို့ထားတယ်ဆိုတော့အန်းကိုကအဓိကစကားစကားစစ်ကူပြစ်ကူပေးနေတာကတရားတက်ကပေးတာ။အော်တရားတက်ကပေးရဆိုတော့တရားတက်ကပခုတ်ကူရှေးဆိုင်။အဲ့တော့အေးတက်တော့ဘယ်နေရာတွေကိုဖျက်တောက်ထားလဲဆိုတော့အန်းနဲ့ဒါအမရန်ကာလမပေါ့နော်။အဲ့ဒါကိုအဓိကဖျက်တောက်ပိတ်ဆို့ထားတယ်။နောက်တစ်ခုကဒါအေးကဒီဟောပေါ့အန်းနဲ့အနည်းဆုံးမှရှိတဲ့တိုင်းစစ်ဌာနချုပ်မှအနည်းဆုံးမှရှိတဲ့တော်ဟင်းတောင်ပြွာကိုလည်းဒါတိမ့်ပတ်ရရှိပြီးဖြစ်တယ်ဆိုတော့စကားစအနေနဲ့ရခိုင်ပြည်နယ်မှာကနေလားညလားအနေထားကိုတွေ့ရတယ်လို့အာစစ်ကောင်စီတက်တွင်းပါလေအထက်အကြီးပိုင်းကြီးကအတင်းလွှတ်တာမှန်တယ်အေးအေးဟွာပေါ့နော်ဂျခိုင်ပြည်နယ်မှာဒါငါမသိငါစခန်းမကြစီရဆိုတဲ့ပုံစံမျိုးတွေနဲ့လွှတ်တာတွေရှိတယ်လို့အောက်ရှေကိုဒါအင်အားဖြည့်ဖို့အတွက်လွှတ်တာတွေရှိတယ်ဒီကြားထဲမှာပဲဒါအမ်းမှဆိုလို့ရှိရင်လည်းဒီမကွေးဘက်ကလာတဲ့စစ်ကားတွေဖျက်တော့ပိတ်ဆို့ပြီးတော့ဒါတိုက်ခိုက်ခံနေရတဲ့အခြေအနေတွေ့ရပါပေါ့နော်အဲရလက်ကတော့သူကဘာလဲဆိုတော့အတွက်အကြီးပိုင်းကြီးကဟိုမြေပြင်မှာမြေပြင်ရဲ့အခြေအနေကိုမသိတဲ့အခြေအနေလေးကျွန်တော်တွေ့ရတယ်ပေါ့နော်မှန်တယ်မှန်တယ်ဒီကတော့ဒီလေးရဒီခုနလိုဟိုရခိုင်ဘက်ဆိုရင်ခုနညီလေးပြောတဲ့တဲမှာပါတယ်ကြီးရင်လေးပူပေါင်းပြီးတော့သူတို့တိုက်ရပါတော့เนาะလေးတက်လေးတက်ဆိုလဲအသေးအတန်နေမနာညမအားညဆိုလဲတညလုံးပေါ့เนาะခုနလိုမကွေးလေးတက်လို့ဟာမျိုးနောက်တစ်ခုကနေပြီးတော့လေးတက်
อะไรอยู่เสียแต่ยังเราปกติได้ใช่แต่ทำไมไม่เลยที่ป่าตัวอะไรอีน้องไปป่าตัวอะไรที่คู่ดีใจเวรอยู่เปลี่ยนที่ไม่กูรู้ตัวอะไรอีกาละตัวเนี้ยมาเปลี่ยนไปก็โอ้เสียเปลี่ยนต้องทำไม่สวยเนาะอุ้งเส้นหนึ่งเนี่ยเปลี่ยนยังได้สักครั้งสัวไม่ใช่ตลอดเว้ยไม่ใช่ตลอดเว้ยโอ้ป้าเจ้าเลยสัวกูใจใครไปยังเลยยังหูเนี่ยเพี้ยนอะไรเนาะที่เส้นหนึ่งเนี่ยที่เอาเส้นเส้นที่มาหมดอยู่เลยอะ แต่คุณนั่นเมียเอาไหนรู้รู้อยู่กากไว้อุ้งเจ้าเลยท้องเอาหนูรู้อยู่นี่หรอมาแต่เส้นนี้นี่นี่เป็นนี่เท้ามาต้องเตะไหนนอเลยนี่เท้ามีวะเนาะมาต้องเตะไหนนอเลยคุณกูรู้ดีเจ๊ตะกากากไว้อุ้งเจ้าเลยเพียวไหลฮะล่ะใจมึงเพียวไหลเนี่ยตัวเราเชื่อเชื่อโอ้โหปลุกพี่เอาเนาะเบี้ยเมียมีอยู่เพียวท้องตัดดิเล่าเนี่ยวะเนาะพอรู้ว่าเพียวท้องตัดแล้วหนาวหรืออะไรนี่เรียกอะไร ดีใจเว้ยนายมาแล้วมั้งป้าเจ้านายมาแล้วมั้งสิว่าสิ่งที่เป็นสัญญาบอกกูรู้ตัวอะไรเสียบอะไรที่ประกาศปีตู้เสียบอะไรสิ่งที่เนี่ยที่สิ่งที่ด้วยเนี่ยมันนี่เลยสตาร์เลยสิ่งที่เป็นสัญญาเลยเปลี่ยนนายเชื่อไหมส่วนจะช้าสิเว้ยเนาะสิ่งที่เป็นสัญญาที่แรงที่เราที่สิ่งที่มาคุณนั่นรู้จะทำมวยเจ้าแม่เนี่ยเต็มหมดแล้วไม่แล้วไม่ซาริคุณนั่นเต็มสวยตัวท้องจ้าเลยเขาเดี๋ยวมาท้องจ้าอะไรเจ้าสาริกะมาเก่าเลยรู้ดีเว้
ရညံ့ဖြစ်နေပါတော့ပညာရေးရှင်ရောနေကြတယ်အခုဒီကိုတို့ဒီလက်ရှိတော်လိုင်းရေးမှာဆိုရင်ဆရာဝန်အင်ဂျင်နီယာပညာတတ်တွေပညာတတ်တွေနဲ့နောက်တစ်ခုကဘာအားတာလဲဆိုလူငယ်တွေဖြစ်တယ်လူငယ်တွေဖြစ်တယ်ဒီဟိုတန်တန်မာမာတွေနဲ့တက်တက်ကြွကြဒီစစ်ကောင်စီပေါ့နော်ဟိုစစ်ခွေးတွေကိုနှိမ်နှင်းနေတဲ့အတွက်ကြောင့်စစ်တပ်မှာပြန်ကြည့်မယ်ဆိုရင်လည်းညီလေးစစ်တွေ့မှုပါပါနော်ကောင်းဖြူဆွဲကြိုးတွေကြီးပဲအကုန်လုံးကဟုတ်တယ်မလားမိလို့ရှိရင်ညီလေး Facebook တွေဘာတွေမှာပုံတွေတက်လာတောင်းမှမှာတောင်းမှမှာအသက်ကြီးလိုက်လို့ရှိရင်အသက်ကညီလေးကလည်း60ကျော်တွေ50ကျော်တွေတကယ်ဟိုအဖိုးကြီးတွေပါအစ်မေလေးမှာထားပြီးတိုက်ခိုက်နေရပါတော့အဲ့အဖိုးကြီးတွေကလည်းညီလေးရတယ်ကိုအရင်တော့ခိုလန်တို့ဘာတို့မှာတိုက်ပွဲဝင်စီအိုကြီးတင်တန်းတွေပါတက်ခဲ့တော့ဆိုကြည့်လိုက်လို့ရှိရင်အဲ့အဖိုးကြီးကရှေ့တန်းတွေပြန်လာအိမ်ကိုမရောက်တော့ညီလေးရတယ်68နှစ်လောက်ရှိအဖိုးကြီးစိတ်တပိုင်းဆိုင်ရာကိုမိမဘာဖြစ်နေလဲနောက်ပြောရမဆိုကောင်ဟိုဖောက်ပြန်နေလားဘာမှဟိုမိသားစုရေးပါတော့တမီးပြူသားပြူတမီးပြူဝေးထားရလဲဒီသူတို့ရဲ့စစ်သားတွေရဲ့ဒီ generation တွေဘာဖြစ်နေလဲဆိုတော့မသိရဘူးပညာတက်ပိုင်းပညာတက်မှုပိုင်းဆိုင်ရာလဲဟိုဘယ်လိုပြောရမလဲအရန်ဟိုအတွေ့အကြုံဟိုဘာဖြစ်တာဗောနော်ပညာရေးလဲနေပါတာဗောဒီဒီမလောက်လေးမလောက်စားနဲ့ဒီလစာလေးနဲ့ညီလေးရလဲသူတို့ရဲ့ပါသမီးတွေကိုလဲခုနလိုကြောင်းကောင်းကောင်းမထားနိုင်ကြတာဗောနော်အဲ့အရာ၄ကြောင်းဒီစစ်သားတွေရဲ့ generation တွေရမှာနှိမ်ကြလာပြီးတော့တဖြည်းဖြည်းနဲ့ဒီစစ်ကဘယ်လိုပဲတိုက်တိုက်ဘလိုပဲတိုက်တိုက်စစ်တပ်ကရှုံးနေဦးမှာပဲဆိုတော့ကိုငင်းအောင်လဲပေါ့လေဟုတ်ကဲ့ဆရာအခုကကျွန်တော်ရခိုင်ကိစ္စပြောပြတယ်ဗောနောပြောပြရင်လည်းသွားတွေ့ရတဲ့အချက်ကလေးနှစ်ခုရှိရဲ့ဆရာပထမတစ်ချက်ကဒီမင်းအောင်လိုင်းစတဲ့စစ်ဘုတ်ချုပ်တွေကမြေပြင်ရဲ့အရှင်တွေကိုမသိတာဟုတ်တယ်ဒုတိယချက်ကကြတော့သူကသူတို့ရဲ့ပိုင်ဆိုင်မှုတွေကိုကာကွယ်လိုတဲ့အချက်ဗောနောမှန်တယ်မှန်တယ်ပထမချက်ဖြစ်တဲ့မင်းအောင်လိုင်းကမြေပြင်အရှင်တွေကိုမသိဘူးဆိုတာကကျွန်တော်ကဒါတက်တည်နေပြောချင်တာဗောနောအတော့ဘယ်လဲဆိုတော့သူတို့ဒီစစ်စင်ရေးယုံခိုင်းရတယ်မှာသူတို့ထိုင်ရတယ်ပြူဝမှုတွေပါနေထိုင်ရတယ်ထိုင်ရတဲ့အရှင်တွေမှာသူတို့ဒီမင်းအောင်လိုင်းကိုယ်တိုင်ကစစ်မတိုက်ဘူးတဲ့အတွက်သူကိုယ်တိုင်ကမြေပြင်ရဲ့အရှင်တွေမသိဘူးနောက်ဆုံးလက်တလောပေါ့နော်မြေပြင်ရဲ့အရှင်တွေမသိဘူးဘလောက်တိတော့မသိတော့ဆိုကျွန်တော်တို့အောက်ရှေကပြောမှသူကသိတာဥပမာကျွန်တော်ကလေတက်ထဲမှနေတော့ကျွန်တော်ဆိုရင်ဘာလုပ်ပေးရလဲဆိုတော့ကျွန်တော်တို့လစဉ်ပြန်နှန်းနေပို့ပေးရတယ်3လတစ်ချိန်6လတစ်ချိန်ပြန်နှန်းနေပို့ပေးရပြန်နှန်းပို့တဲ့အချိန်မှာဘာရှိမလဲဆိုတော့လူပေါ့နော်လူစင်းရင်တက်မရှိတဲ့လူစင်းရင်ကိုပို့ပေးရတယ်ပြီးတော့ဟိုကအဆောက်အဦစင်းရင်အဆောက်အဦစင်းပြီးတော့လက်နက်ခဲရစင်းလက်နက်ခဲရစင်းလက်နက်ပဏ္ဏလက်ရှိရဲအဲ့ဒါကို3လတစ်ချိန်လစဉ်3လတစ်ချိန်6လတစ်ချိန်ပေါ့နော်အဲ့ဒါမျိုးတွားပြီးတော့ပို့ပေးရတယ်ပို့ပေးရတော့ဘယ်လိုနေရာပို့ရလဲဆိုတော့ကျွန်တော်လေတက်ဖြစ်တဲ့တွက်ကကလီစစ်ဦးစီးကိုပို့ရတယ်နောက်တစ်ခုကကျတော့ဒီကြီးတက်ရဲ့လက်အောက်ကန်တိုင်းကိုပို့ရတယ်ဥပမာကျွန်တော်ကမိတ်ဒီလာမှာတာဝန်ကျခဲ့တာဆိုတော့လဘခလာဘခကိုပို့ပေးရတယ်အဲ့တော့ကျွန်တော်တို့ရဲ့လူအင်အားစင်းကဘယ်လိုရောက်လဲဆိုတော့ကျွန်တော်လေတဲ့လူအင်အားစင်းကဒီတိုင်းကိုရောက်တယ်တိုင်းရတဲ့စင်ကျွန်တော်တို့ဗာလဲကကတန်းတို့ဗာတို့ရောက်တယ်ပေါ့နော်အဲ့တော့မှတ်တမ်းလေးဗာရောက်တယ်အဲ့တော့သူတို့စီကိုရောက်တဲ့အဲ့ဒီစင်းရင်ကိုကြည့်ပြီးတော့မင်းအောင်လိုင်းကိုယ်တိုင်ကတိတာအဲ့တော့ကျွန်တော်တို့အောက်ရှေ့ကတင်ပေးမှသူကတိတာဖြစ်တဲ့အတွက်သူမြေပြင်ရှင်တွေကိုမတိဘူးဟုတ်တယ်တိုက်ပွဲသတင်းလည်းအဲ့လိုပဲကျွန်တော်ကဗာပြတ်သွားလဲဆိုတော့တိုက်ပွဲသတင်းမှဆိုလဲအဲ့လိုပဲ
di sakasa ye di mibin tadi ni sura ni, tu lah lobby tadi ni ni apa, nyami ni lah, mana? Jono tanwil izi macam apa aku, elau we tu lah cibai ni hal eh, tau lakukan lah jah, jono apa, perlu biar mula tu, amma miaro amma mien dulu, mana? Awsiga tu lah lenya jah, tanwil izi macam apa, tapi kat tempoh ini ni, takwa, lana kaya ni ni takwa, tu tadi piara sama. Api mana tu, ni mana dia yang ajar, no, elok, dulu kan, nyami, dulu korang ni, alih nyami ni, ni tashi ye, nampak dunia tu cakap apa leh so, di dulu ya, jauzi wah, kau heh lula, jono di tanwe, kisah ni pernah jual macam, dulu di tanwe, lizzy apa awe, dah ngabligan jiru baru suraga, dulu ya, kira lama ni sih ye, elok, tanek betul biro, dah, dah dini mah ya sih ye, dunia bujuk jis, semua ni mau pukca lagi de suraga, ni malu naik la. Mee di di hal itu orang makan kue naik lah, mana? Ada cerita ke aneh ni, bimilu cerita ke balau pula. Minggu ni dia perlu tawon si le. Tawon si semua perlu le sobiro. Minggu mah tawon si tani sobiro. Di lom yo pelukca lagi dapat naik ni. Bajang le so, jono lu di mail naik juga. Tu ya cuci warna petai. Awasiu pelukca dah lalu desa. Jono si mana? Soto do. Ada mumi itu no kisah ya. Tada kah si bimpi deh, mana? Nampak juga dong pelukca soin. Jono di nampak sedih aneh deh na mail naik tu ye. Acuasi bahawa kau boleh buat anak tadi na. Baca orang lepas jono di tuan susu jilat sama ada digital seni di laut larom eh. Ada di lengan itu, tak mahu na cumi ni, mana? Oh, degil tu betul mah bapa melau. Oh, belum yang mau jono ruah muda ini jasi laut ni dia dah. Ia dah suka jilat sama. Degil tu ada tu betul melau na, mana? Tu je malah dah tingsing itu baru soin. Nampak yang melaya, nampak yang nabi. Jemu juga soya ubi di top yang kira apa? Tapi baca orang lepas tuah, umah mana? Mereka lain suruh nama telon jadi terlalu dah tu yang pasal mula orang jalan. Jalan ini di pasal mula bayar ada leh suruh dia dah layar mana? Layar mana? Dah kalau pasal mula dah tu ye lazat mui mui ni yang ni apa biasa yang tu dah mui mui ni. Dah pasal mula dia mahu mui suruh aku tu ye pasal mula tengah mah pi cakap dia tu aku lumiu anak tina. Kalau tanah ini sah dia mahu suruh jangan tanah mana tu ye pasal mula nyai sih. Kalau tu ye pasal mula jauzi bau cilu dia tu. Di luar ni lalu dah, no. Air dah macam jahnya tu ada, rasa nak usia pula itu. Semua apa sentika. Ada. Tenang jangan sini. Ada. Cepat lili ka, tersangan pula tu ada. Mana? Nampak malu. Nampak terlama apa sent. Aku suruh ni tau. Tenang dah ni. Ada pasien sih yang aku bila pasien belum yuk sana pula mula sura ro. Dah ada terus bermudi je. Kau yang sombong siapa mudi je, no. Dan apa tu bila le? Jono ada kau lumiau yang lain aku. Yusir ya, ubeh jono di lawe biasa. Jauh mah, ubeh, no. Kau nalu pasien ni tua le, jauh mah, ubeh. Pasien tua tua le, jauh mah, ubeh. Baca orang le so ni tahu jilai macam apa. Jono aku lo di sana, kiai, nampu sih, jekai, okey. Eri seni begini jilai macam apa? Jono aku, no. Jono setakat ni dia, tapi dia je tanggung ni buat ni biasa. Base time lo, kai mah jutah le, osari. Tapi memang ni mohon, no. Tapi bosnya ni biasa dah ni ni, dihuat kita. Tapi kalau tolong ye ye boleh ni, lah ni jodai ada. Alu lah jodai dia hamil di rumah ni dekuna lo. Ngapio di kong kuasat, dah mah kan ni, mah tolong ye ye boleh tain dua lagi lah. Tapi dalam gongi mewiyu, tapi perlu tain lo, perlu tain lagi mah no. Di huat kau no, tapi ni lah siapa lo, tain dua lah. Tiada helai mau sekarang tuh ni dia di kuna lo siam jauh tu baru sonti ama sekarang ni ngaku tapi yang ni tengah nyuri dan aku di saka sa ni ada mah susang hari aku jebori bo no aku setena parai aku kena terpilih per tena aku ten hari keliri bo aku keliri le pama tu jom sih ni ya kah mal eh pasang le sekolah di tolong ini jebori ini ni soin di keliri le tu jom nyai tapi tuai Tolong ini cara tahu ni tu ni apa? Train ini kau mau mizah lah, no? Tapi kalau kalau mah, oh sampai ni, betai naik tu, no? Nampak pasien ni le tua mah, tapi yang pion ke mau, no? Sedangkan oh, okay siapa siapa pion lagi dek usama ceno ni ala ni ni le siapa, no? Ada balai sura, ada yang kain ke sahsi me, ceno ru ada lebay ngah cemnya apa, no? Sisi ni le si me. Aji me siapa pion doai deh me tu, saka saka setarui ni ceno ru tiba ka. Tolong ibu saya, balu kena aduan tanya ni nale suruh, jono kangsang mulai kuat. Ada. Kalau ini jadi, kangsang cing,
ဒါဘုကျုံထွက်မြတ်နိုင်တူကငယ်ရွယ်ပြီးထွက်မြတ်တယ်ဗောနော်နောက်ပြီးတော့ပြွာပိုင်းကောင်းတယ်ဟုတ်တယ်နောက်ပြီးတော့ပေါင်းဆက်ညှိနိုင်မှုတွေကျွန်တော်တို့တွတ်တွေ့ရတယ်ဥပမာရှင်းညှိနိုင်အဖွဲ့နဲ့ပေါင်းဆက်ပြီးတိုက်တာမျိုးတွေဗောနော်ဒီလိုမျိုးတွေရှိတယ်နောက်စုဖွဲ့မှုတွေကောင်းတယ်ဟုတ်တယ်အဲ့တော့နောက်တစ်ခုကကြာကျွန်တော်တို့စံထားရတဲ့ဒါမန်လီပီဒီအလိုလိုမျိုးဗောနော်အ
ိုင်ဘူးအဲ့တော့တည်ရင်တည်းလေးလို့အာဒါဝိုင်းရင်ပြီးတော့စီးရီးအတွေ့အုံရှိတဲ့သူတွေနဲ့ပေါင်းဆက်ပြီးတိုက်ပွဲဝင်သွားတဲ့အချိန်မှာအောင်မြင်မှုအလွယ်တကူရတယ်နောက်တစ်ခုကကျွန်တော်တို့ကဟိုလူငယ်တွေကိုနေရာပေးတယ်ကျွန်တော်စကားဆာလို့မဟုတ်ဘူးစကားဆာမှာကအဲကျွန်တော်တို့ကစကားဆာမှာဘယ်လိုလဲဆိုတော့သူတို့ကဒီဂျာလူကြီးတဲ့အတိုက်ရွယ်ကိုဦးစားပေးတယ်ကျွန်တော်ဒီဘက်မှာတော်လိုင်းမှာကလူငယ်ကိုဦးစားပေးတဲ့အတွက်နောက်တစ်ခုကကျွန်တော်ကဒါ brother league ပေါ့နော်ညီကိုဆက်ဆံရေးနဲ့သွားတဲ့အတွက်ဒီတော်လိုင်းကြီးကပို့ပြီးအောင်မြင်တယ်နောက် viewer ဘိုင်းမှာလည်းဒါပို့ပြီးတော့မြင်သာစီတယ်ပေါ့နော်မှန်တယ်မှန်တယ်အဲ့တော့ဒါတွေကပဲစကားဆောက်ကိုကြချုံးစီတဲ့အချက်တစ်ခုဖြစ်တယ်လို့အဲဒါနဲ့အတူပဲအဲသူတို့အနေနဲ့ဒါစစ်မှုရအပတ်စဉ်1-3ကဒါရဲဘော်လေးတွေကိုဆက်ပြီးထူးကျွေးနေအောင်မှာဆိုတဲ့အရှင်လေးကိုကျွန်တော်မြင်ရတယ်ဗောနော်ဆရာ